အားလုံးမင်္ဂလာပါခင်ဗျာဆောင်းထရက်ဖြစ်ချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကတော့ကေဘီပါကျွန်တော်အခုငငယ်ချင်းတို့ကိုမျှဝေပေးမယ်အကြောင်းအရာကမယ်လိုဒီမိုင်နပ်စကေးနဲ့ဟာမိုနစ်မိုင်နပ်စကေးကိုဘယ်လိုတွက်ယူလဲဆိုတာကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်နောက်အရှိတ်ဗီဒီယိုတွေမှာကျွန်တော်နက်ထရယ်မေဂျာစကေးနဲ့နက်ထရယ်မိုင်နပ်စကေးကိုကျွန်တော်ဘယ်လိုတွ
YouTube channel လေးကို like share subscribe တွေလုပ်ခဲ့ဖို့တော့မမေ့ခဲ့ဘူးเนาะ okay အဲ့ဆိုကျွန်တော်တို့ video လေးကိုစလိုက်ရအောင် harmonic minor scale ကိုကျွန်တော်ဒီနေ့ရှင်းပြမှာဖြစ်ပါတယ် harmonic minor scale မစရင်အရင်ဆုံးเนาะအရှိက video တွေမှာ natural major scale နဲ့ natural minor scale ကိုကျွန်တော်ရှာဖွေနည်းတွေကိုကျွန်တော်ပြောပြခဲ့ပြီးပါပြီအဲ့ video လေးကိုကြည့်ကြည့်နေဆိုရင်เนาะဒီ natural major scale တွေ natural minor scale တွေကျွန်တော်ဘယ်လိုရှာဖွေလဲဆိုတာကိုကြည့်ကြည့်နေအောက်ကကျွန်တော်ရဲ့video description မှာကျွန်တော် link တွေချပေးထားပါတယ်အဲ့ link မှာတွားရောက်ပြီးတော့ဝင်ပြီးတော့ကြည့်နိုင်ပါတယ် okay အရင်ဆုံးကျွန်တော်တွေ harmonic minor scale ကိုမတွားခင် major scale နဲ့ minor scale ရဲ့ number 4တွေကိုကျွန်တော်ပြန်ပြီးတော့အလို့ရအောင်ကြည့်ကြည့်အောင် major scale မှာဆိုရင်တော့ major မှာဆိုရင်ကျွန်တော်တို့ပြောပြခဲ့သလိုပဲ2 1 2 2 1 2 2 2ပေါ့minor မှာဆိုရင်212 212လိုရရင်နောက်မှာ2เนาะဟောကြတော့212 2122ပေါ့เนาะနောက်မှာ sorry ဟောမှာဒါကအရှိကဒီမှာ minus key မှာတော့ကျွန်တော်ရှင်းပြခဲ့တဲ့ဟာပေါ့เนาะဒါလေးဒီ number လေးတွေမှတ်ထားမယ်ဆိုရင်ကျွန်တော်တို့တွေပဲ major scale ပဲလာလားပဲ minor scale ပဲလာလားကျွန်တော်တွေချပြီးတော့တွက်ယူလို့ရတော့ပေါ့ okay ဒီနေ့ကတော့เนาะဒီ video မှာတော့ harmonic minor scale ကိုဘယ်လိုရှာမလဲဆိုတော့အခုလိုမျိုး number 4တွေနဲ့ပဲကျွန်တော်တို့ဆက်ပြီးတော့ကြည့်လိုက်ရအောင် okay harmonic minor scale ခေါင်းစဉ်ကျွန်တော်တက်လိုက် harmonic minor scale မှာဆိုရင်ကျွန်တော်တို့တွေအဲ့ဒါလိုပဲ number 4မှာနောက်ထပ်တစ်လုံးထပ်မှတ်ရတော့ 3 ဆိုတဲ့ number တစ်လုံးထပ်မှတ်ရတော့သူ့မှာကြတော့သူ့ရဲ့နံပါတ်ကလေးကဘာလဲဆိုတော့212213 minus k ကိုမှတ်ထားမယ်ဆိုရင်ကျွန်တော်တွေ harmonic minus k ကိုသိကျင်နေဆိုရင်တော့ကျွန်တော်တွေအနောက်မှာ212212ကိုပဲ212213ဖြစ်သွားတယ်ပေါ့သူကကြတော့เนาะအဲ့ဒီပုံသေးလေးနဲ့ကျွန်တော်ရှာမယ်ဒီ video မှာကျွန်တော် video ထပ်ပြီးတော့မရှိတော့ဘူး melodic minus k ကိုပါကျွန်တော်ရှာနေတခါလေးပြပြပြမယ်เนาะ okay အဲ့ဒါဆိုစလိုက်မယ်နော် harmonic minor scale ကိုသိချင်ဘယ် harmonic minor scale ပဲလားလားเนาะကျွန်တော်ဒီနံပါတ်လေးနဲ့ရှာမယ်ဆိုရင်ရှာလို့ရပါတယ်ကျွန်တော်အရှိဗီဒီယိုတွေမှာပြောပြခဲ့သလိုပဲ C harmonic ကိုရှာမှာလား D harmonic ကိုရှာမှာလား F sharp ကိုပဲရှာမှာလား D sharp ပဲရှာမှာလားကြိုက်တဲ့ harmonic minor scale ကိုပဲရှာရှာ A ဆို A ချရေး B ဆို B ချရေး C ဆို C ချရေးပေါ့เนาะ okay အဲ့ဒါဆိုရင်ကျွန်တော်တို့အရင်ဆုံးအရိုးရှင်းဆုံးနဲ့ C ကိုကျွန်တော် C harmonic minor scale ကိုကျွန်တော်တို့ချရေးမယ်ပေါ့ C ဆိုရင် C လို့ချရေးเนาะအရင်ဆုံး C ပုံမှာ3ညလို့တတ်ထားလိုက်အောင်ခေါင်းစဉ်လေးတတ်မယ် harmonic minor เนาะ scale C ရဲ့ harmonic minor scale ကျွန်တော်အတူကောက်ပဲ C M S ဆိုတာ C harmonic minor scale ပြန်တော့တလုံးကျွန်တော်ခေါ်လိုက်မယ်စီဆိုရင်စီချရေးโอเคကျွန်တော်ဒီမှာလဲစီချရေးเนาะစီပြီးတော့ကျွန်တော်ဒီမှာနံပါတ်ကဘယ်လိုသွားမလဲ0ပြီးတော့2လာမယ်2ဆိုတော့စီကနေပြီးတော့စပြီးရေးမယ်3ညာ1 2ဆိုတော့ D โอเค D ကနေနောက်တစ်ခုကဘာလဲ1ဆိုတော့တစ်လုံးပဲရေးမယ်3ညာ1ဆိုတော့ D sharp โอเค D ကနေပြန်လုံးသွားမလဲနှစ်လုံးသွားမယ်ဆိုတော့3ညာ1 2ဆိုတော့ F နော် 2 1 2နော်နောက်တစ်ခုက F sharp ကနေ sorry မှားပါပြီ3ညာ1 2ဆိုတော့3ညာ1 2ဆိုတော့ဒီမှာ F မဟုတ်ဘူး F sharp ဖြစ်ရမှာဒီမှာကျွန်တော်ရေးရမှာတယ်ဒီမှာ F ဖြစ်ရမှာဘာဆိုတော့ပထမ2က D ဒုတိယ1 D sharp နော်နောက်ထပ် 2 ကကြတော့ D sharp ကနေစရည်မယ်ဆိုရင်3ညာ1 2ဆိုတော့ F ဖြစ်တာပေါ့ Okay F ကနေစရည်မယ်နောက်ထပ်နှလုံးထပ်ရည်မယ်3ညာ1 2ဆိုတော့ G
G ကနေနောက်ထပ်တစ်လုံးကဘာလဲ1ဆိုတော့3ည1 G sharp နောက်ထပ်တစ်လုံးက3နောက်ကကျတော့ကျွန်တော်3ခုတောင်ရေးရတော့ပေါ့နော် G sharp ကနေ3ခုရေးမယ်3ည1 2 3ဆိုတော့ B ရမယ်နော် Okay ကျွန်တော်လောက်တာမှန်လားမှန်လားမှန်လားဆိုတော့တွက်ကြည့်မယ်ဒီမှာ stand နဲ့ကိုသွားနော်အခုကောင်းစင်ရ harmonic minor scale ဆိုရင် minor harmonic ကိုရွှေ့လိုက်တွက်ကြည့်လိုက်မယ်ကျွန်တော်လုပ်တာ quartet ပဲเนาะမာကြီးသူရဲ့ဒီ notes လုံးတွေအကုန်ပါပြီးသားပေါ့သူရဲ့ scale ထဲမှာပါတဲ့ notes တွေအကုန်ပါပြီးသားပေါ့ဟုတ်နောက်တစ်ခုလေးကကျွန်တော်ဆက်ပြောပြမယ်ပေါ့အဲ့လိုနေမတွက်ဖက်နဲ့ချက်ချင်း key chain တာပေါ့เนาะ transport လုပ်လိုက်တာဆိုရင်လေ C harmonic minor scale ကိုကျွန်တော်ရှာပြီးွားပြီပေါ့เนาะရှာပြီးွားပြီဆိုရင်ကျွန်တော်တို့ F ကဲ harmonic minor scale ကိုသိချင်းလဲ F ကိုထိပ်ဆုံးသူ့ရဲ့ root note ဖြစ်တဲ့ထိပ်ဆုံးဒီ f ဆိုရင် f ကကီးကို sorry root note ဖြစ်တဲ့ note ကိုကျွန်တော်တို့တွေဒီမှာ f now ကိုတွားနေတာ f harmonic minor scale ဖြစ်တာပေါ့เนาะအဲ့ဒီနဲ့လည်းကျွန်တော်တို့တွေရှာလို့ရတယ် okay နောက်တစ်နည်းတော့ထပ်ပြီးရှာကြည့်ရအောင် c ပြီးတော့ဒီကျွန်တော်တို့နောက်တစ်ခုခက်ခက်ကလေးပေါ့ဒီ sharp harmonic minor scale ကိုကျွန်တော်တို့ရှာမယ်ပေါ့เนาะဒီ sharp harmonic minor scaleokay ခုနကအတိုင်းပဲကျွန်တော်တို့2 1 2 2 1 3 ကိုကျွန်တော်ချရည်လိုက်မယ်လိုရရင်3ညထည့်လိုက်မယ်เนาะ okay အဲ့ဆိုရင်နောက်ပြီးတော့ဒီ shape ဆိုတော့ကျွန်တော် D shape လို့ချရည် D shape ကနေဒီမှာဘယ်နှလုံးရည်မလဲနှလုံးရည်မယ်3ည1 2ဆိုတော့ F F ကနေဘယ်နှလုံးရည်မလဲ3ည1ဆိုတော့ F shape F shape ကနေဘယ်နှလုံးထည့်ရည်မလဲ3ည1 2ဆိုတော့ G shapeG sharp ကနေဘယ်လုံးထည့်ရင်လဲနှလုံးရင်မယ်3ည1 2ဆိုတော့ A sharp A sharp ကနေဘယ်လုံးထည့်ရင်လဲတစ်လုံးပဲရင်မယ်3ည1ဆိုတော့ B B ကနေဘယ်လုံးရင်လဲ3လုံးရင်ရမယ်3ည1 2 3ဆိုတော့ D ရတယ် Okay ကျွန်တော်လောက်တာမှန်လားမှားလားတိုက်ကြည့်မယ် standard ကိုသွား harmonic minor harmonic quartet ပဲเนาะအဲ့လိုပေါ့ဒါလေးကိုကျွန်တော်တို့နံပါတ်လေးတွေကြက်ထားခြင်းအပြင် base scale ပဲလာလာကျွန်တော်တို့ရှာလို့ရတယ်အဲ့လိုပဲ major scale ပဲရှာချာ minor scale ပဲရှာချာဒီလို212 212 221 2221เนาะ okay ဒီမှာဆိုရင် harmonic minor scale မှာဆိုရင်လည်း harmonic minor scale မှာဆိုရင် 212 213ပဲဖြစ်သွားတယ်အလွယ်မှတ်ထားမယ်ဆိုရင်ဒီ2 minor scale ကိုတစ်လုံးတိုးလိုက် minor scale ရဲ့နောက်ဆုံးနံပါတ်ကိုတစ်လုံးတိုးလိုက်ရင်3ဖြစ်သွားမယ်เนาะအဲ့ဆိုရင် harmonic minor scale ဖြစ်တာပေါ့ okay နောက်တစ်ခုကျွန်တော်ဆက်သွားမယ်ပေါ့နောက်တစ်ခုက harmonic ပြီးတော့ melodic minor scale ပေါ့โอเค melodic minor scale ပေါ့ melodic minor scale မှာဆိုရင်သူ့ရဲ့နံပါတ်လေးကတော့သူကဘာလဲဆိုတော့2 1 2 2 2 2ပဲเนาะ major scale မှာကျ221 222เนาะ harmonic melodic minor melodic minor scale မှာကျတော့212 222 212 222เนาะဒါလေးကိုသိမယ်ဆိုကျွန်တော်ဒီ melodic minor scale ကိုရှာလို့ရမယ် okay ကျွန်တော် C နဲ့အရင်ပဲရှင်းရှာမယ် C ပေါ့ C ရှာမယ်ဆိုရင်အရှိမတုံညာလေးရေး C ဆို C ချရေးဒီမှာလည်းပြင်လို့မှာလည်း C လို့ချရေး C ကနေဘယ်နှလုံးမြောက်ရေးမလဲနှလုံးရေးမလဲ C ကနှလုံးဆိုတော့တုံညာ1 2ဒီကနေဘယ်နှလုံးရည်မလဲတစ်လုံးပဲရည်မယ်3ည1ဆိုတော့ဒီ shape ဒီ shape ကနေဘယ်နှလုံးရည်မလဲနှလုံးရည်မယ်3ည1 2ဆိုတော့ F F ကနေဘယ်နှလုံးရည်မလဲနှလုံးရည်မယ်3ည1 2ဆိုတော့ G sorry ဒီမှာ F ရမှာ F shape မဟုတ်ဘူးเนาะ okay เนาะ G G ကနေဘယ်နှလုံးထပ်ရည်မလဲနှလုံးရည်မယ်3ည1 2ဆိုတော့ A B ကနေနောက်လည်းနှလုံးထပ်ရည်မယ်3ည1 2ဆိုတော့ B เนาะ okay ကျွန်တော်လောက်တာမှန်လားမှားလားတိုက်ကြည့်မယ် melodic minor melodic เนาะ okay ကြည့်လိုက်ကွတ်တီးပါပဲเนาะနောက်ထပ်ဒီ scale တွေကိုရှာခြင်းလဲဒီနံပါတ်၄တိုင်းရှာမယ်ဆိုရင်ရပါတယ် okay အဲ့ဆိုရင်ကျွန်တော်နောက်ထပ် video တွေမှာscale တွေကနေ chord တွေတိဆောက်ပုံတွေကိုကျွန်တော်ဆက်ပြီးတင်
ညှပ်ဝေးပြောမယ်ဒီ scale ကိုသိရတယ်ဒီ scale ထဲမှာပါတဲ့ core တွေဘယ်လိုမျိုးယူလဲပေါ့နော် core တွေကိုဒီ scale စီမီယာ scale ဆိုရင်စီမီယာ scale ထဲမှာဘယ် core တွေရှိလဲအဲ့ core တွေကိုအလွယ်တကူကျက်စရာမလိုပဲねအလွယ်တကူကျက်စရာမလိုပဲねအဲ့လိုမျိုးအခုပြောပြသလို number 4တွင်လည်းပဲကျွန်တော် unit ကိုကျွန်တော်ပြောပြမယ်နောက်ထပ် video တွေမှာနောက်ပြီးတော့အဲ့လို unit မဟုတ်ပဲね core တွေကိုဘယ်လိုမျိုးတိရှောက်ထားလဲဘယ်လို number တွေနဲ့တိရှောက်ထားလဲဆိုတာကိုလည်းကျွန်တော် number တွေနဲ့ပဲကျွန်တော်ညှပ်ဝေးပြပါမယ် okay ဒီ video လေးကိုကြိုက်နှစ်တက်တယ်ဆိုရင်တော့ brother တို့တွေတကယ်ချင်းတို့တွေအကျိုးရှိတယ်ဆိုရင်တော့ကျွန်တော်ရဲ့ YouTube channel ကို like share subscribe တွေနဲ့အားပေးခဲ့ကြအောင်เนาะ okay နောက်ထပ် video မှာကျွန်တော်တို့ပြန်တွေ့ကြမယ်